နန္ဒ၅ပါးကိုရှစ်ခိုးပါဤခရာနှစ်ကြိမ်ပြန်ကြသွားဒီနေ့တော့ငုတ်တုတ်ကြီးတွေမတွေ့မနေ့ကတော့ပါဇက်ကရှစ်ခိုးပါဦးဖရာဆိုလူကငုတ်တုတ်ကြီးထိုင်နေပရိသတ်ကြီးဒီလိုရှစ်ခိုးရမှာတညရဲလားညတိုင်းမနေပါဘူးမနေလို့တော်ပါမလားတော်ပါဘူးမနေရင်ပရိသတ်ကြီးနှလုံးနဲ့ပဲနဲ့ပြောမယ်ဟုတ်ဗျာမလေးတော့မနေ့ကလေးတင်ဟောခဲ့တာဒီနေ့မေ့ပြစ်တဲ့ဘက်နဲ့လုံးမတို့ပရိသတ်ကြီးမေ့နေတဲ့လူတွေနှလုံးနဲ့ဘက်နဲ့ပြောမယ်ဟိုင်းသွားပြီနောက်ကမဖြေတဲ့လူတွေလည်းသွားပြီပါဇပ်ပါရသားနဲ့မဖြေဘူးမေ့မှာစိုးရင်ပရိသတ်ကြီးမနေ့ဖြင်ကကစပြီခမည်းတော်ပြည်မြို့အိမ်တိုင်းအိမ်တိုင်းစာရေးကြစလုံးကြီးကြီးနဲ့ဝင်းတရားတို့တိုက်နံရံတို့အိမ်ထရံတို့ရေအိုးစင်တို့ခပန်းတို့ရေးထားကြစာနှလုံးသွားပြီသွားပြီမြို့ထဲဝင်လာတဲ့အိမ်ထဲဝင်လာတဲ့ဧည့်သည်တောင်ခြေတောက်ရော့ဟာဒီငါသွားပြီတပါတို့ဟာအာတော့ကြနောက်တဲ့အိမ်ပြောင်းခုဟာဒီငါသွားပြီတပါတို့ဟာဟာပြည်မျိုးတစ်မျိုးလုံးသွားပြီသွားပြီနော်ဘာတို့ဟာမေးတော့မယ်အဲ့ဒီကြရင်သွားပြီရဲ့အကြောင်းမေးရင်ခမည်းတော်ကပြောပြကြကြာနီကံဆရာတော်ဟောသွားတဲ့တရားကိုဆရာတော်အမိန့်ရှိတဲ့အတိုင်းအတူကောက်မှတ်ထားတာကျုပ်ပြန်သွားတဲ့နောက်ခမည်းတော်ပြည်မြို့မှာအဲ့ဒီစာနှလုံးကဆုံးမပါလိမ့်ဒါကြောင့်တရားနာပရိသတ်ရေသွားပြီအကြောင်းမေးရင်ခမည်းအနန္တ၅ပါးရှိခိုးရဲ့လားမဟုတ်ဘူးကွအဲ့ဒါကိုမေးတာပြောနေတာဟုတ်ဖြစ်အဲ့တော့အဲ့ဒါကပြောလိမ့်မယ်ခမည်းသီးတဲ့အတိုင်းပဲဗျာကျုပ်လည်းပဲအလုတ်ကနေဝင်ထိနားရတယ်မရှိတော့ရှင်မခိုးဘဲနဲ့အမှတ်တမဲ့ပြောတယ်ခမည်းဒါဖြင့်ခမည်းသွားပြီဘယ်တော့မှလဲခမည်းအောက်လန်းဘောခမည်းအောက်လန်းဆိုတာဘာလဲအဝိစီဘောဘာဖြစ်လို့အဝိစီခေါ်တာတော့ပြည့်ညတ်နေလို့ဘာလို့ပြည့်ညတ်နေတာလဲငရဲစုငရဲသားမီးနေရလို့ပြင်းညာနေလို့မခံရပဲပြန်လာရပါမလားမလာရဘူးဘသူကလေးသွားသလိုလဲတန်ချောင်းကလေးသွားသလိုဒါကြောင့်သွားပြီးရေးထားတာအဲ့ဒါအောက်လန်းခမရကောင်းတဲ့အလုပ်မေ့တဲ့လူမှန်သမျှနောက်တယောက်ဝင်လာတယ်ခမရအနန္တ၅ပါးရှိခိုးရလားအိုးကျွတ်တူကြံဒီကန်ဆရာတော်အမိန့်ရှိတဲ့အတိုင်းဝင်မလေးတဲ့ကိစ္စ၅ပါးတစီမပေးရတဲ့ကိစ္စအနန္တ၅ပါးရှိခိုးပါ၏ဘုရားဆိုပြီးညတိုင်းရှိခိုးအိတ်တယ်ခမရဒါမေခမရသွားပြီဘယ်တော့အာခမည်းကမကောင်းတဲ့အလုပ်တွေမေ့ပြီးတော့ကောင်းတဲ့အလုပ်ကိုမမေ့တဲ့လူတယောက်မကောင်းတာတွေမေ့တဲ့လူတယောက်ကိုလည်းခမည်းလည်းသွားပြီခမည်းကအထက်လန်းအထက်လန်းဆိုတာဘာလဲနိဗ္ဗာန်ခမည်းဘာဖြစ်လို့နိဗ္ဗာန်ခေါ်တာလဲငြိမ်းလို့ဘာတွေငြိမ်းပါလိဒုက္ခတွေငြိမ်းတယ်ခမည်းဒုက္ခတွေကဘာဖြစ်လို့ငြိမ်းပါလိဒုက္ခဖြစ်เสียမှရှိလို့ဒုက္ခဖြစ်เสียကဘယ်သူပါလိသူခမည်းသူဆိုတာဘယ်သူလဲတမှုရယသမုဒယတရားကိုကောက်တော့လောဘလောဘမြန်မာလူပြန်တော့လိုချင်တယ်ဘာတွေလိုချင်တာလဲအကုန်လုံးအဲ့ဒီအကုန်လုံးလိုချင်တဲ့လောဘရှိရင်နိဗ္ဗာန်ရောက်မလားမရောက်ဘူးအကုန်လုံးလိုချင်တဲ့လောဘကိုဖြတ်ရင်နိဗ္ဗာန်မရောက်ဘူးလားရောက်တယ်အဲ့ဒါလို့အထင်လန်းကြပြန်တော့လဲနိဗ္ဗာန်ရောက်သည့်ထိအောင်ညွန်ပြတဲ့ကျမ်းဒီကံဆရာတော်ဟောတဲ့တရားမိမဆိုးလို့ရေးထားတဲ့စာနှလုံးခမညာသွားပြီခမညာခမားတို့ကိုယ်တိုင်ကြုံဟောတဲ့တရားကိုနောက်ရက်တည်းမှာဧည့်သည်လာပြောပြမေးသူရှိဟောပြကလေးသူငယ်တွေရံဖြစ်တာကစနစ်မေနစ်နှမဆဲနေဟဲ့ကောင်လေးအလုပ်ဆဲတာကျန်တဲ့ကောင်ကြီးတရားမနာဘူးလားမင်းမရလောက်မှစာနှလုံးသွားလိုက်မနော်သွားလိုက်မနော်လက်ညှိုးထိုးပြအဲတခုတော့ရှိရဖေနဲ့မေတတ်နေလို့သားသမီးတွေကလက်ညှိုးထိုးပြလဲဒုက္ခပဲအဲဒါပဲဒီဘုသူပြပြပြရမှာနော်ထားကြောင့်တရားနာပရိသတ်ကြီးသွားပြီဆိုတဲ့စာနှလုံးရေးစမ်းရေးပြီးတော့နောင်ရက်ကိုခင်ဗျားတို့အသုံးပြုကြ
တွေ့ပါလိမ့်မယ်မြို့နဲ့ပြနဲ့နေတော့အိမ်သားအိမ်နဘေးလမ်းဘေးတချို့ရင်ထိုးရင်ထိုးနဲ့လာလိမ့်ရင်ထိုးရင်ထိုးနဲ့တခွက်တော့တဲ့လူကတဲဆူတယ်ပြောအဲငါလောကောင်ဘလူးလူထင်းအောင်ပါလေကွာလာလိမ့်မယ်အဲဒီရထဲငါကြောက်စရာမရှိဘူးကွာလာလို့ရှိရင်တရားနာပရိသတ်ကြီးရိမ့်ထိုးပြီးဆဲသွားရင်အိမ်ထဲကနေပြီးနှလုံးနဲ့ဘယ်နဲ့ပြောလိုက်ဟိုရာအာအခုမှထသွားတာအေးရဲ့မင်းပြေးသားကြီးမူပြီးရမ်းဆဲလာတဲ့လူတယောက်ကိုအိမ်ထဲကနေနှလုံးနဲ့ပဲနဲ့ပြောလိုက်အေးဟိုချင်းကတိုးတိုးနော်ထင်မှုကဝင်ရိုက်သွားအောင်စိတ်ထဲကပေါ့သွားပြီအမေမချင်းလည်းတွေ့ပါလိမ့်မယ်နောက်အရာသေးဟေးငါလူကောင်းမတတိရှိထီတီစမ်းဆိုတဲ့မိန်းမတွေအရာသေးမကြဘူးဘူးလားပြေးသားကြားပါဘူးခင်ဗျအမလေးသူတို့អော်လိုက်လို့အရာကငြိမ်းနေရင်အထင်ကြီးပြီးဘဝင်မြင့်မြင့်သွားတချို့မိမတွေဟဲ့တတိရှိငါထီကြည့်စမ်းနဲ့တို့လိုကောင်းမကတမွှဲမှအကျွတ်မခံဘူးတဲ့ဇာမဏီမျိုးတဲ့ဆောင်းအောင်လည်းမထောင်ရမ်းရည်နာဇာမဏီမျိုးတဲ့ဒီကဇာမဏီဆိုတာအမွှဲတပင်အကျွတ်ခံရတာအဲ့ဒါပြောတာအဲ့ဒါလိုအရာထဲမှာကလော်ဆဲနေတဲ့မိမတွေရှိရင်တရားနာပြိဿကြီးမိမချင်းနှလုံးနဲ့ပဲနဲ့ပြောသွားပြီမှတ်ထားကြတို့တို့နော်တို့ကြောင့်ဟိုကမေးလိုက်မကြီးရပါသွားတာအောင်မယ်ကြီးတို့ဆဲတာဆိုတာရန်ဖြစ်တာသွားပြီပေါ့ဘယ်သွားမှာလို့အောက်လန်းပေါ်ဤအောက်လန်းဆိုတာဘာလို့အဝိစီပေါ်ဤအောင်မယ်ညငါအဝိစီပြောရမလားပြောတာပေါ့ကြီးတို့ရန်ဖြစ်တာကိုတို့ကြောင့်ကိုပါရောရန်ဖြစ်ကိုပါသွားပြန်ရောပြနော်ဒါကြောင့်တရားနာပရိသတ်ကြီးနောက်သွားပြီဆိုတဲ့စကလုံးသုံးတက်အောင်ခေါင်းကြီးပြန်ပြောပါ။ Guys ဒီကနေ့ကြီးညာထားတာကတရားနာပရိသတ်ရေရှေ့ပိုင်းမှာကျွတ်တို့လူလားခွေးလားဆိုတဲ့တရားကိုဟောမလို့ပရိသတ်ကြီးရှေ့ပိုင်းမှာခေါင်းကြီးဘာဟောမှာလူလားခွေးလားအေးဒီကနေ့ခွင့်ချရဖို့ပေါ့လေလူလားခွေးလားဆိုတဲ့တရားကိုဟောမလို့အဲစထားရจิตတို့သုံးလောကထွက်ထားသဗ္ဗညုမြတ်စွာဘုရားသခင်ကိုရောမြတ်ကြီးတက်တော်ထင်ရှားရှိတော်မူစဉ်အခါတောဒေယဆိုတဲ့ပုံနာကြီးတယောက်ရှိဒီနာပုံနာကြီးနာမည်ဘယ်သူတဲ့တောဒေယဘာဖြစ်လို့သူတောဒေယခေါ်ပါလိမ့်တုဒိဋ္ဌာအဓိပတိတိတောဒေယောလို့ဆိုတော့ကောသလရှင်မင်းကနေပြီးတော့တုဒိအမည်ရှိတဲ့ရွာကြီးကိုအပိုင်စားပေးခြင်းခံရလို့တောဒေယာလို့ဒီလိုခေါ်တယ်အဲ့ဒီပုံနာကြီးဒီသူ့သားလေးတယောက်ရှိတယ်သူ့ဘတဲ့ပေးသားကြီးသူ့သားလေးကဘယ်သူပါလဲသူ့ဘတဲ့ဟဲ့ဒီပုံနာကြီးကတရားနာပြေတာမိစ္ဆာအယူရှိဘုရားတရားသံဃာယရဏသုံးပါးမကြည်ညိုဘုရားကိုယ်တော်မြတ်နဲ့သံဃာတော်တွေကိုတပါးသောပုံနာတွေလှူတဲ့အချိန်ခါမှာလည်းပဲသူကလိုက်လိုက်ဖြည့်စီးအိုးပုံနာအပေါင်းတို့မလှူကြနဲ့လှူတယ်ဆိုတာပုံညာဝိကုံတာရှိတာပဲပုံနာအပေါင်းတို့အတော်ဆိုးသူဗျာပုံညာပြီးကုံနာရှိတယ်လိုက်ချက်စီကိုပစ္စည်းကုံနာပဲတဲ့လှူတယ်ဆိုတာအကျိုးတရားတွေသူဘာမှထဲမတွက်ဘူးဟောဒီမျက်စင်းမြင်းကလေးကိုဥပမာကြည့်ကြမျက်စင်းတန်မိုးရှိတယ်ဆိုပေမဲ့လို့ဒီမျက်စင်းပလင်းလေးတစ်ဆက်ချင်းတစ်ဆက်ချင်းဒီတိုင်းမထားပဲနဲ့နေ့စဉ်ထုတ်ခတ်ရင်ကြာတော့လေဘလောက်တန်မိုးရှိရှိမျက်စင်းပလင်းကုံနာပါပဲမဲမိစ္ဆာဒိဋ္ဌိရဲ့ဥပမာတွေလည်းတဲတော့မခေဘူးနော်ဒီမျက်စင်းပလင်းလေးတစ်ဆက်ချင်းခတ်ရင်ကြာတော့ကုံနာပဲတဲ့အဲ့ဒီလိုပဲတဲ့လှူတယ်ဆိုတဲ့နေရာမှာကိုယ်ပစ္စည်းကိုသိမ့်စီမထားပဲနဲ့လှူရင်ကိုယ်ပစ္စည်းကုံနာပဲပုံနာပေါင်းတော့မလှူကြနဲ့
ူကိုယ်တိုင်မလူယုံနေမကဘူးတရားနာပြေးတာသူများလူတာလိုက်ဖြက်စီးအဲ့ဒါလို့ဖြက်စီးခဲ့တဲ့ပုံနာဖယားကိုယ်တော်များကန့်လန့်တိုက်ခဲ့တဲ့ပုံနာကိုင်းတူတူပြောကြပါစို့ကြားနေရောပုံနာယောဂတစ်ခုနဲ့အနိစ္စရောက်ပြေးတာပုံနာသေးဗလားသေးပါဘူးဒါလောက်နှမျောတဲ့တထေကြာကြာမထားပါနဲ့ခတ်တုတ်တုတ်သေးတာပေါ့ပုံနာတထေပြောတာဗျဒီမျိုးကမဟုတ်ပါဘူးပေတော့ပစ္စည်းတွေဆွဲလန်းပြီးတရားနာပိဿကြီးအဲ့ဒီအိမ်မှာပဲသူ့သားရဲ့အိမ်မှာကျွတ်တော့ခွေးကြီးသွားဖြစ်ပြေတာပုံနာကြီးပါသွားဖြစ်ခွေးကြီးသွားဖြစ်ခွေးနဲ့ကြီးပေါ့ပြေတာဘယ်လိုခွေးကြီးတော့စာရဲအနက်ပါသလားတော့သတိမထားမိဘူးကျုပ်ကဓာတ်လောက်နှမျောတဲ့တထေးသေးမှတော့ခွေးအဖြူမဖြစ်တော့ဘူးလို့အဲ့နဲ့လိုက်ပါတော့ခွေးနဲ့ကြီးခွေးဖြစ်တော့လဲတရားနာပရိသတ်ကြီးဖယားကိုတော်မြတ်ဆောင်းကန်ကြွအလားခွေးကြီးကလည်းတရားနာပရိသတ်ကြီးအတော်လိမ္မာရေးချာရှိတယ်ပေါ့သူ့သားအိမ်ခွေးဖြစ်ရတော့သူ့သားလည်းသူ့ဘကလည်းတရားနာပရိသတ်ကော်စောနဲ့သိတ်ကော်စောနဲ့သိတ်တယ်တိုက်ပကံများနဲ့ထဲ့ကျွေးတယ်ခွေးကြီးကိုအဖေမှန်းသိလို့တော့မဟုတ်ပါဘူးပါပြုလို့တော့နီးစပ်ရတန်ရောစဉ်ခင်ရခမရတို့လောကစကားရှိပါတယ်ပရိသတ်ကြီးသူများအိမ်ကခွေးနဲ့ကို့အိမ်ကခွေးနဲ့ကြိုက်တာဘယ်ခွေးနိုင်မှကြိုက်အေးအေးနီးစပ်တဲ့တန်ရောစဉ်ဟဲ့အဖေမှန်းသိလို့မဟုတ်ပါဘူးဒီလိုကော်စောနဲ့သိတိုက်ပကများနဲ့ကျွေးထားတဲ့ခွေးကြီးသည်သူ့သားကလေးမရှိတဲ့ဒီကနေ့မြတ်စွာဘုရားကြွအလားခွေးဘဝရောက်တော့လေတရားနာပိဋကကြီးတောရိယကြီးကမြတ်စွာဘုရားရံထောင်တော့တအားပြေးထွက်လာပြီးတော့သဘေးပိုက်ပြီးရက်နေတဲ့မြတ်စွာဘုရားကိုတော်မြတ်ကိုတအားထိုးပေါ့ဟောင်းတော့လေဘုရားကိုတော်မြတ်ကဟဲ့တောရိယဟဲ့တောရိယမင်းကိုမင်းလူမှတ်နေသလားတဲ့ဘုရားကမင်းလူဘဝရင်ရန်ထောင်ယုံမကခွေးဘဝလည်းငါဘုရားကိုရန်ထောင်တော့ပါလားသူပါတောရိယမင်းတောရိယမင်းကိုမင်းလူမှတ်နေသလားကြည်စားဟဲ့ကိုကိုကိုပြန်ပြီးတော့နှုတ်သီးကြီးကလည်းခြုံတော့ပါလားကွယ်နေရကြီးနှစ်ခုကအထက်ထောင်းလို့အမီးကလည်းတောင်လောက်အရှိကြီးခြေတော့ကလည်းလေးချောင်းသူများလို့မိုးအုတ်ခေါင်းမပြုတ်နိုင်ဘဲနဲ့မိုးကြောပေးပြီးလောကဖီလာကန့်လန့်သွားတဲ့တရိษံဖြစ်နေပြီကွဟဲ့တော်ရရမင်းကိုမင်းပြန်ကြည့်စမ်းမင်းလူလားခွေးလားမေးတယ်ဖရာပိဒါကြီးဖရာကိုတော်များကတော်ရရကြီးကိုပဲလူမေးလိုက်တာလူလားခွေးလားတဲ့မေးအဲ့လိုတော်ရရနဲ့ခေါ်ခေါ်ပြီးလူလားခွေးလားမေးလိုက်တော့တရားနာပိဒါခွေးကြီးအမီးကုတ်သွားခွေးကြီးမဲ့သွားပါဇက်ပါရင်မဲ့မှာပဲလို့မှန်းပြောရတာပေါ့ခွေးဆိုတော့မဲ့မဲ့ပြုံပြုံကြည့်ကောင်းမှာမဟုတ်ပါခွေးကြီးစိတ်မကောင်းဖြစ်သွားဟင်းခေါရမငါကိုခွေးလို့သူသိသွားပါဗောလားပိဿကြီးဟိုတောရိယကခွေးဘဝဖယားရန်ထောင်ပြီးဖယားပြောတဲ့စကားကြီးသူနားနေတယ်เนาะတန်မြင်ရတော့မမှတ်နဲ့ညို့အနာဂတဝင်နေကြည့်လိုက်တော့အဲ့ဒီခွေးဖြစ်တဲ့ဖယားရန်ထောင်တဲ့တောရိယကြီးကကျွတ်တူဖယားအလောင်းပိဿကြီးဖျားဖြစ်မယ်နောင်တော့ခါမှာပြိတာကြီးတော်ရည်ရကြီးကဘုသူ့အလောင်းဖျားပါဗျာအေးဖျားအလောင်းမင်းဖြစ်ပေမဲ့လို့ပစ္စည်းဆွဲလမ်းမိပြီဆိုရင်ကြည်တရားနာပြိတာတော်ရည်ရကြီးခွေးဖြစ်ငါကိုခွေးမှန်းသိပါဘောလားလို့ဆိုပြီးတော့ခွေးကြီးစိတ်ပြက်ပြီးအိမ်ထဲဝင်သွားတယ်ကော်စောဘောမအိတ်တော့ဘူးပြာပုံနဲ့ထိုးဝစ်တော့ပြာပုံနဲ့ထိုးဝစ်ဘိဗကံများလေကျွေးတော်လည်းမစားဘူးတရားနာပရိသတ်ကြီးထမေဥသွား၌
ဘုရားကိုယ်တော်မြတ်လည်းအဲ့ဒီနေ့ကဆုံးမခံဖြစ်ပါဘူးခွေးကြီးနဲ့စကားပြောရတာနဲ့အချိန်ကုန်ဒီလိုခွေးကြီးအမှုရာတွေပျောက်နေခိုက်သူ့သားလေးသူ့ဘာပြန်လာပြီခီးသွားရကဟဲ့ကြည့်ကြုံညာခွေးကြီးကော်သောဝအိမ်နေကြဝဲသွားတယ်လေဟဲ့တထေလေးတဲ့ခွေးကြီးပြာပုံထဲမှာဝတ်နေပါလေဟင်ဘယ်တော့မှပြာပုံထဲဝတ်ဘူးလို့တော့နင်တို့ရိုက်ပြီထင်တယ်မရိုက်ပါဘူးတထေလေးဟဲ့လာခဲ့ဆိုပြီးခွေးကြီးခေါ်ပြီးတိုက်ပကံများနဲ့ကြွေးမစားဘူးပြထမရေဥသွား၌အာမင်းတို့မရိုက်ဘူးဆိုပြီးခွေးတင်အမှုအရာပြောင်းတယ်တာမင်းတို့ငါမရှိတော့ရိုက်ထားပြီမရိုက်ပါဘူးတထေလေးဟဲ့မရရခွေးပဲလည်းကြောင့်အမူရပြောင်းနေတာတို့ဒီလိုပါတထေးလေးရဲ့တဲ့တထေးလေးမရှိခိုက်ဂေါရမမြတ်စွာဘုရားကြွလာတယ်ဂေါရမမြတ်စွာဘုရားကြွလာတော့ခွေးကြီးကထွက်ဟောင်းနေတထေးလေးရဲ့ဒီလိုခွေးကြီးကထွက်ဟောင်းတော့ဂေါရမမြတ်စွာဘုရားကတောရိယာနဲ့ခေါ်ပြောသွားတယ်ဒါရင်မဟုတ်ကျွန်ုပ်တို့ကြားလိုက်တာကဟဲ့တော်ရီယာမင်းကိုမင်းပြန်ကြည့်စမ်းမင်းလူလားခွေးလားဒီလိုမေးသွားတယ်အဲ့ဒီချိန်ကစပြီးခွေးကြီးပြာပုံဝစ်ထမရွေဥ၌တော့ဒါပါပဲတထေးလေးဒီလိုလဲပြောလိုက်ရောဟဲ့ဟေးဂေါတမဆိုတဲ့ဖယားကဖျားဆိုတဲ့ဂုံဟိတ်နဲ့ငါအဖေခွေးဖြစ်တယ်လို့ပြောသွားတာပေါ့ကွာဒီလိုပဲပြောသွားပါတယ်တထေးလေးရိုင်းလိုက်လေညာကြည်စမ်းပါဖျားဆိုတဲ့ဂုံဟိတ်ကြီးနဲ့မဟုတ်ငါကိုခွေးတန်းလို့ဆဲရမှာမကောင်းလို့ငါအဖေခွေးဖြစ်တယ်ဆိုရင်သွယ်ဝိုက်တဲ့နီးနဲ့ငါကိုခွေးတန်းလို့ဆဲသွားတာပဲကွာဟေးဂေါရမကငါ့ကိုခွေးသားလို့ဆဲသွားတာမဖြစ်ဘူးဂေါရမလိုက်ပြီးတော့ငါမူဆောင်ဝါဒနဲ့ဆွဆွဲရံထောင်မယ်ဆိုပြီးတော့တရားနာပိသခွေးသားသူ့ပါအဲ့လေဒါပါတို့လေပုံနာကြီးသားသူ့ပါသူ့ဖေခုခွေးဖြစ်နေတော့ခွေးသားသူ့ပါကဲတရားနာပိသဖခင်ကြောင်းတော့လိုက်သွားဟိုရောက်တော့ဒေါ်ကြီးမောကြီးနဲ့အိုးရှင်ကြီးဂေါရမဟဲ့သူပါဘာတော့ကွမင်းကျဲလောင်ကျဲလောင်နဲ့ကျဲကျဲပဲအေးလေငါဖျားထူးနေတယ်မင်းပါပြောချင်လို့တို့ရှင်ကြီးကိုယ်တော်မသည်ကျွန်ုပ်ရဲ့အိမ်မှာရှိတဲ့ခွေးကြီးကိုတော်တည်ရလို့ခေါ်သွားတယ်ဆိုဩမင်းကလည်းတော်တည်ရမို့ငါဖျားတော်တည်ရခေါ်တာအဲ့ဒါဘာပြုတ်တော့ကွဒါဖြင့်ကျုပ်ဖေးကိုခွင့်ဖြစ်တယ်လို့ဆိုလိုက်တာဗောဖြစ်လို့ဖြစ်နေမှာငါဖះဆူမှလာကွဲတဲ့မင်းဖွေခွေးဖြစ်နေတာဟုတ်သားပဲအဲ့ဒါဘာပြုတ်တော့ကြည့်စမ်းငါအဖွေခွေးဖြစ်ပြန်တဲ့ရှင်ကြီးကိုတော့မှသင်ဘာပြုတ်လို့ခွေးဖြစ်တယ်လို့ပြောနိုင်တာတော့ရစ်ဆက်လာကြည်လားဖះဆိုတဲ့ဂုံဟေကြီးနဲ့ခွေးသားလို့တိုက်ရိုက်ဆဲရမှာမကောင်းလို့ကျွန်ုပ်ကိုခွေးသားလို့ဆဲလိုက်တာလားဟေးမင်းခွေးသားလို့ငါကဆဲသလားတဲ့ဆဲတော့မဆဲဘူးပေါ့အေးကွယ်ငါဘုရားကဆဲမှမဆဲပဲနဲ့ဒါပေမဲ့ကျွန်ုပ်ဖေခွေးဖြစ်နေတယ်ဆိုတော့ကျွန်ုပ်ခွေးသားမကြဘူးလားအေးလေကြာနေတာဟုတ်လို့ကြတာပဲကွယ်ကြည့်စမ်းရှင်ကြီးကတော့ဘာသက်သေပြနိုင်ဟေးဟေးနေဦးကွယ်ဒီမှာမင်းသက်သေပြရင်ယုံမလားဟေးယုံမယ်ရှင်ကြီးကတော့ကဲတက်တည်ပြလို့ယုံမယ်ဆိုရင်မင်းကမင်းရအောင်မင်းအဖေသေသွားတော့ပစ္စည်းတွေစုံလင်အောင်ပေးကြရလားဟိစုံအောင်မရလိုက်ပါဘူးရှင်ကြီးကတော့မဘာရကြံလို့ဟိတက်သိမ့်တန်တဲ့ရွှေချေနဲ့ရွှေခွက်ရွှေပန်းကိုင်တက်သိမ့်တန်သောပစ္စည်းသုံးခုမရလိုက်ပါဘူးရှင်ကြီးကတော့မเอ๊ะๆๆだびเอริปิสิ3คู่ย่ะยังมินยုံมะล่ะเหอ่าดีตะไถ่ตาเนี่ยปิสิ3คู่ย่ะยังยုံมั้ยရှင်นี้ก็တော့มา
ไกลตั้งเพียงก้าวไปเด้ไม่เอียบยานเนาะเอียบยานไม่ผ่านเลยอ่ะไอ้เลยงาเปียวแม่บ่กวยเอียบยานพี่รอมึงคุยจี้กูจาจานานาซับเปียเนี่ยได้ยีชูยีชูยีชูพี่รอเลยยีไม่ย่อเด้หนวลูฤเนี่ยกะนาทมิ้นฉิบพี่รอคุยจี้กูจาจานานาจุကျွေးပြီးတော့မင်ကောင်းရင်ထားကော်စောပေါ်မှာလေနရွက်နှစ်ခုကြားကနေပြီးအမီးစုံထိအောင်အဲ့ဒီခွေးကြီးကိုအဖေးအဖေးခေါ်ပြီးတော့ကြာကြာနာနာသိပ်ဟင်ခွေးအဖေးခေါ်ရမယ်ဆိုတော့ပိုးနာသွားရှင်ကြီးတော်ဓမ္မနှိမ့်လာကြည့်လားဖယားဆိုတဲ့ဂုံဒူးကြီးနဲ့သူ့ထောက်ပဲ့သားအပေါ်မှာတနာတဲ့မဟာကရုဏာကြီးရှိတယ်ဆိုအေးလေရှိလို့ပြောနေတာပဲကွတမဟာကရုဏာရှင်ကြီးမို့ခွေးအဖေခေါ်ခိုင်းတာလားဩခက်လိုက်တာကွယ်မင်းတသိန်းတန်နဲ့ပစ္စည်းသုံးခုရရင်ယုံမယ်ဆိုလို့မင်းအဖေခွေးဖြစ်တာငါဖယားသက်သေပြမလို့လေဒါကတော့သူ့ဘာတဲ့မင်းတသိန်းတန်နဲ့ပစ္စည်းသုံးခုမလို့ချင်းရင်လည်းမခေါ်နဲ့ပေါသူ့ဘာစဉ်းစားကန်းဝင်ပြီပြုတ်အော်အဖေခေါ်သိရင်တသိန်းတန်နဲ့ပစ္စည်းသုံးခုရမယ်လေခက်လိုက်တာဒါပေမဲ့လို့လေခွေးအဖေခေါ်တာကပ်ပါတာတော့မဟုတ်ပါခေါ်ခြင်းစိတ်လေးတော့ပေါက်လာအဖေခေါ်သိလို့မရမှာငါမုသာဝါဒနဲ့ဂေါရမကိုစွတ်စွဲခွေးအဖေခေါ်ခြင်းစိတ်ပေါက်သွားပြီပြုသုံးသိန်းတန်ရမှာကိုပြိဿတခုတသိန်းဆိုတော့နည်းနည်းတော့မေးရအောင်မယ်ပြီမြို့ကတကားတကမတွေတသိန်းတန်နဲ့ပစ္စည်းသုံးခုကိုရမယ်ဆိုရင်ခွေးအဖေခေါ်မလားဆိုရင်မေးရင်မေးပါဘူးယားမေးပါဘူးဒီစကားနဲ့ကိုယ့်ဘက်မလှည့်ပဲနေမယ်စကားမှမဟုတ်ဘူးအရှင်ဘုရားကောဘုရားလှုပ်ခြင်းလှုပ်မဲ့လူတွေကံများခင်များတို့ကလည်းမလှုပ်ပါနဲ့ကျုပ်လည်းမေးပါဘူးနော်တင်မုန်းချီတိုင်းကြားဒါပေမဲ့လို့ကြုတ်တခုတော့ပြောချင်တယ်ပြိဿငွေမှတ်တဲ့လူတွေတရားနာပြိဿကြီးအဲ့ဒီတော်ရရခွေးကြီးသာအဖေခေါ်ခိုင်းလိုက်ကြတော့တသိန်းတန်နဲ့ပစ္စည်းသုံးခုရမှာကိုမှန်လားပြိဿကြီးကြည်လေတရားနာပြိဿမင်းမခေါ်ချင်နေပေါ့ဆိုတော့ကဲရှိပါစေတော့ရှင်ကြီးခေါ်တော့မှခိုင်းတဲ့တိုင်လို့မရမှမုသာဝါဒနဲ့ဆိုဆွဲသူဆွဲမယ်ဆိုပြီးတရားနာပြိသအိမ်ပြန်သွားခွေးကြီးဆန်းပြန်တဲ့တိုက်ရေချိုးခွေးကြီးကလည်းသူ့ဘာမျက်နှာကြီးမော့မော့ကြည့်မော့ကြည့်ရောပေါ့ဒီနေ့ထူးနေတာကိုဆန်းပြန်လိုက်ရေချိုးပြီးတော့ခွေးဆိုတော့ဘုံဝင်အမြင်သားနောက်ရေချိုးပြီးတော့တရားနာပြိသကြာကြာနာနာရေမရောတဲ့နွားနို့တွေနဲ့နို့ကနာထမင်းချက်ကျူးကျွေးပြီးတော့ခွေးကြီးကြာကြာနာနာကော်စောပေါ်သိပ်နရွတ်ဆုံကနေပြီးတော့အမီးစုံထိအောင်ခွေးကြီးကိုအဖေခေါ်သိပ်လိုက်တော့လေခွေးကြီးပြုံးလာပြေတော့ခွေးကြီးဘာဖြစ်လာပြုံးပါပါဘုရားဟေးပြုံးမိမယ်ခွေးဆိုတော့ကြည်ကောင်းပါပြုံးပါပါဘုရားဤကွာပြုံးလေအစွဲထွက်လေဆိုတော့ကြောက်စရာကြီးနေမှာပေါ့ဒါကြောင့်တချို့အယူဆိုးတဲ့လူတွေပြုံးတော့မင်းသိပ်ပြုံးနေတဲ့မင်းကတော့ပြုံးတာပဲတဲ့ငါကြိုက်လိမ့်မယ်ကြီးထင်းနေတာဒါကြောင့်ပြောကြသဘောခွေးကြီးပြုံးလာပြုံးရင်ပြုံးရင်နဲ့တရားနာပြီးသားခွေးကြီးမျက်ရည်ကျပြီးသားခွေးကြီးပြုံးပြီပါဖြစ်အေးကွာအခုရိုက်နေတဲ့ပြုံးမျက်ရည်ဆိုတဲ့ဇာကားတွေဒါမျိုးနဲ့တူပါလားအမှန်ကြည့်ရတာကိုကွယ်ပြုံးလို့မျက်ရည်ကြတော့ပြုံးမျက်ရည်ပေါ့ကြည်တရားနာပြိသာခွေးကြီးပြုံးပြီမျက်ရည်ကြပြုံးတာကဘာဖြစ်လို့ပြုံးတာတုံးဆိုတော့ဩသူ့ဘသူ့ဘငါခွေးဖြစ်ပေမဲ့လို့ငါသားကလေးငါကိုအဖေမန်းသိရှာသေးတကောဝမ်းသာလို့ပြုံးမျက်ရည်ကြတာကတော့
အဖေမှန်းသိမှာတော့တသိန်းတန်နဲ့ပစ္စည်းတွေငါမပေးလို့မတော်ဘူး။ဒီပစ္စည်းတွေငါမပေးခြင်းပင်နဲ့ပေးရတော့မှာပါလားလို့ဟောနှမျောလို့မျက်ရည်ကျ။ခွေးဘဝတောင်နှမျောတော့နှမျောလို့မျက်ရည်ကျတယ်ပြိဿ။နောက်တော့မပေးမဖြစ်ပါဘူးဆိုပြီးတော့သူ့ဘာရဲ့ပစိုးစာလေးပါးစပ်နဲ့ကိုက်ဆွဲခေါ်သွား။သူ့ဘာလိုက်သွား။လေကအောင်ရောက်တော့တရားနာပြည်သားသူတသိန်းတန်နဲ့ပစ္စည်းသုံးခုထားတဲ့နေရာကိုခွေးကလက်ကလေးနဲ့ရက်ပြတယ်။သူ့ဘာတူးကြည့်လိုက်တဲ့အချိန်ခါမှာတသိန်းတန်နဲ့ပစ္စည်းသုံးခုရ။ဟာ!အေး!အိုး!အားပေးကွာ။ဟေးဂေါရမတဲသိရတဲ့ဂေါရမဓာတ်အောင်ဖျားဆိုးပြီးတော့ကိုကိုွယ်ကြတာပါလားနော်။သူများကိုးကွယ်တာကြာလှပြီခုမှတိတတ်တယ်ဘုရားတဲ့ကြည်စာတသိန်းတန်နဲ့ပစ္စည်းသုံးခုသူအင်းအိမ်နဲ့လည်းတစ်ခါမှမကြွဘူးပါဘူးငါအဖေလည်းမသေးခင်တုန်းကလေဘုရားကံလွန်တိုက်နေတဲ့ပုဂ္ဂိုလ်ဆိုတော့အဖေနဲ့ဘုရားနဲ့လည်းမရင်းနှီးပါဘူးငါလက်ထက်ကြလည်းတစ်ခါမှမကြွဘူးပါဘူးမကြွဘူးမရောက်ဘူးပဲနဲ့ဒီပစ္စည်းတွေဒီနေရာရှိတဲ့ဆိုတာလည်း तू မသိပါဘူးမသိပဲနဲ့လေတကူတော့နဲ့ခွေးကြီးမင်းယူပြလိုက်လို့လဲခိုင်းတတ်မှာမဟုတ်ပါဘူးခွေးကိုဒီလိုတော့ခိုင်းမယ်မဟုတ်ပါဘူးဒါပေမဲ့လို့ तू ပြောတဲ့အတိုင်းငါကခွေးအဖေခေါ်လို့ခွေးကြီးပြတာကတော့ဟုတ်ပြီငါအဖေဘဝကဖြစ်သွားတဲ့ခွေးကြီးပါလားဒါပေမဲ့လို့လေခွေးအဖေခေါ်ရတာကလေပဲရှက်စရာကြီးတလောက်ထီအောင်တိတာတဲ့ဖရာတသိန်းတန်နဲ့ပစ္စည်းသုံးခုငါရအောင်ပြပေးပါသဖြင့်ကျေးဇူးကြီးတယ်ဆိုပြီးတော့ဖရာထံအပြေးသွားလို့အိုးလောကမှာအတုမရှိသိတော်မူသောမြတ်စွာဘုရားတွေ့တော့တသိန်းတန်နဲ့ပစ္စည်းသုံးခုရပါဗျာတွေ့တော့ဖေခွေးဖြစ်သွားတာဟုတ်ပါဗျာယုံကြည်ပါပြီဗျာခေါ်ရမှာပြောတဲ့စကားမှန်ကန်ပါပြီဘုရားနဲ့ဖခင်ကြီးညိုသွားလိုက်တာပြိဿကြီးကြီးညိုယုံနဲ့မကဘူးနောက်မြတ်စွာဘုရားကိုတော်မြတ်ထံချင်းကပ်ပြီးတော့ပြဿနာ14ချက်ကိုမေးလျောက်ပါတယ်ဗျာ gain နောက်ကလက်ချိုးပြီးတော့ဆိုကြတလုံးချင်းဆိုဟိသက်နောက်ကထွက်ကြမှာသက်နောက်ကလူတွေအသက်ထွက်ကြမှာမဖြေလို့ဘုန်းကြီးတို့စိတ်ဆိုးတော့မှထင်တယ်။နောက်ကလူတွေတက်ထွက်ကြတာမှာဖြေခိုင်းတာဖြေခိုင်းတာတက်တက်အော်သားဟေးဝေးဝေးလာကံကံစီစီညို့ညို့ညံညံဘယ်နှလုံးဘယ်နှလုံးပါဗျာနောက်ကလူတွေမှတ်စမ်းမှာတက်ဝေလာကံစီညို့ညံပြန်ပြောမယ်သက်ဝေလှကံစီမျိုးညာသက်ဝေလှကံစီမျိုးညာကဲဆိုကြပါအောင်လို့သက်ဝေလှကံစီမျိုးညာညီညီလေးညီညီလေးပြန်ဆိုကြပါမမိဗလားသက်ဝေလှကံစီမျိုးညာအဲ့ဒါကိုမေးသက်ဆိုတာဘာပြောတာအိုးရှင်ကြီးကောဓမ္မလူသားဖြစ်နေကြတဲ့တတ္တဝါတွေမှာဒီမြေပေါ်နေဒီရေကိုတောက်ဒီထမင်းကိုစားပခုံးတစ်ဖက်ကြခေါင်းပေါက်တဲ့လူချင်းအတူတူဖြစ်ပါလျက်ကနဲ့တချို့ကြတော့အသက်တိုးနေကြပါတယ်ရှင်ကြီးကိုယ်တော်တချို့ကြတော့လည်းအသက်ရှင်နေကြပါတယ်ရှင်ကြီးကိုယ်တော်လူတွေအတူတူဖြစ်ပါလျက်ကနဲ့တချို့ဘာပြုလို့အသက်တိုးတာလဲတချို့ဘာပြုလို့အသက်ရှည်တာလဲသက်ဆိုတာအသက်အတိုးရှင်မေးတာပါဘုရားဆိုတာဒီလိုဖြေကြပိဒါကြီးသက်ဆိုတဲ့စကလုံးလေးအတိဘယ်ကဘာပါလိမ့်အတူအရှိအသက်ထဲပဲ
ဘယ်ဟာတွေမှမသိပဲဖြစ်နေဦးမယ်အသက်အတူရှိမေးတာပါဗျာသက်ဆိုတာဘာတို့ဟိမြတ်စွာဘုရားကကံတစ်ချက်နဲ့ဖြတ်ဟောသူပါအသက်တူတာအကုသိုလ်ကံကွယ်အသက်ရှိတာကုသိုလ်ကံနောက်ဘုရားကပါဏာတိပါတသိခာဘုတ်တွေလွန်ကျူးခဲ့တဲ့ပုဂ္ဂိုလ်ကြတော့အသက်တူတာပေါ့နောက်ဘုရားကပါဏာတိပါတသိခာဘုတ်တွေကိုရှောင်ကျင်ခဲ့တဲ့ပုဂ္ဂိုလ်ကြတော့အသက်ရှိတယ်ဘိသာကြီးအသက်တူတာကုသိုလ်ကံလားအကုသိုလ်ကံအသက်ရှိတာရောဟိအကျယ်ဝင်ဟောမယ်ဆိုရင်နောက်ပိုင်းသတ်ထုတ်ဟောနိုင်ဘူးနော်နောက်ပိုင်းသတ်ထုတ်မဟောနိုင်ဘူးတရားနာပိဿတို့တို့နဲ့လိုရင်းလေခမည်းတော်နားလည်ရင်ပြီးရောဆိုပြီးကျုပ်ဟောသွားပါနားလည်ဖို့အရေးကြီးပါတယ်ကျန်ဒီကံတရားပွဲဟောပြီးပြည်မြို့ကယဉ်ကျေးမှုဒီဇတ်ယုံကြီးရှံထွက်တာဟာပိဿနားလည်လို့လာတာပါနားမလည်ရင်လာပါနားပါဗျာဒါတော့နားလည်အောင်ပဲဟောရကြည့်တရားနာပိဿမေးမလို့မေးမလို့ပရိသတ်ကြီးအသက်တူခြင်းသလားရှည်ခြင်းသလားရှည်ပါရဲ့ဗျာမပြောတဲ့လူတွေအသက်တူခြင်းလို့သမှတ်ကြဟုတ်တယ်ကြောင်ခိုးနေတဲ့လူတွေအငိုက်တော့ရိုက်ရမှာပရိသတ်ကြီးမေးရအောင်မယ်ခမည်းတော်အသက်တူခြင်းသလားရှည်ခြင်းသလားရှည်ပါရဲ့ဗျာအဲဘယ်သူနေရဲ့သိအသက်ရှည်ခြင်းလို့ရှိရင်တရားနာပရိသတ်ကြီးကုသိုလ်ပြုရမှာလားအကုသိုလ်ပြုရမှာလားကုသိုလ်ပြုရမယ်ဆိုရင်တရားနာပရိသတ်ကြီးလှူရမှာလားမလှူဘဲထိုင်နေရမှာလားဒါဖြင့်လူကြအတွန်းအကွက်ဝင်တဲ့တရားပေါ့ကွယ်နော်အတွန်းအဆင်ပြေတဲ့တရားအသက်ရှည်ခြင်းတဲ့လူတွေဆိုတော့ဒီကနေ့လှူကြတော့မယ်ဗောဖះကိုတော်မြတ်ကဟောနေပြီအသက်တူတာအကုသိုလ်ကအသက်ရှိတာကုသိုလ်ကကံတက်ပြီးတော့ပါတော့ဟိဝေဆိုတာရှင်ကြီးကိုတော်မှာတချို့ဝေဒနာများတယ်တချို့ဝေဒနာနည်းတယ်ဒီထမင်းဒီဟင်အတူတူစားကြတာပါပဲပိသာကြီးတချို့ဝေဒနာနည်းပြီးတော့တချို့ဝေဒနာမများဘူးလားပိသာဘာပြုလို့ရုံးတဲ့သူ့ပါကမေးတော့ဖះကိုတော်မြတ်ကသူ့ပါတဲ့ဝေဒနာများတာအကုသိုလ်ကံပါကွာသူများနှိပ်စက်ခဲ့တဲ့အကုသိုလ်ကံဟိရှင်မောကလန်ကြီးကြည့်ပေါ့လဝဲတော်ရာတကုရာဧတရရပြင်မယ်လို့မြင်းမို့တောင်ခုနှစ်ပတ်ပတ်တဲ့နဂါမင်းကြီးကိုတရားနာပိဿအပေါ်ကနေ14ပတ်ပတ်မြင်းမို့တောင်နဲ့ညဒါကြမင်းရဲ့ဝေဇယံတာပြက်သက်ကိုခြေမနဲ့ညှက်ပြီးတွတ်တွတ်ခါအောင်လှုပ်နိုင်နဲ့တကူပြင်းထန်တဲ့ရှင်မောကလမင်းဖြစ်တော်လဲမရစကားနားထောင်မြင့်မမြင့်မိပါနှစ်ပါးကိုသခုံးလို့ရိုက်ခဲ့တော့ဟောပရိနိဗ္ဗာန်စံကံဒီမှာခူသံ900ရိုက်ခံရတယ်6ရက်တော့တရားနာပြီးသားရှောင်းနေသေးတယ်ကောင်းငင်ပြန်ပြန်ပြီး9ရက်ကြတော့မရှောင်းနိုင်အဲ့ဒီကံကြီးဖီစည်းလာတော့အယိုးတွေကြေးကောင်းကိုအရိုက်ခံရဒီဝေဒနာတန်ကျက်နဲ့ပဲပရိနိဗ္ဗာန်ဆံရသည်ဒါမို့တရားနာပိသဝေဒနာဆိုတာအကုသိုလ်ကံဆိုတာမရှင်းဘူးလားပိသကြီးဝေဒနာနဲတဲ့ဆိုတာကုသိုလ်ကံပိသကြီးမေးရအောင်မယ်အနာရောဂါဝေဒနာတွေများခြင်းသလားအနာရောဂါဝေဒနာတွေနဲခြင်းသလားမပြောတဲ့လူတွေရဟနာပေါက်ပါလိမ့်ဟုတ်တယ်လူရှိအမြင်မကောင်းကုန်နေရခိုးခိုးနေရပိသကြီးဝေဒနာနဲခြင်းသလားဝေဒနာများခြင်းသလားဝေဒနာနဲ့ခြင်းရင်ကုသိုလ်ကံပြုရမှာလားအကုသိုလ်ကံပြုရမှာလားကုသိုလ်ကံပြုရမယ်ဆိုတာလှူရမှာလားမလှူဘဲထိုင်နေရမှာလားဒါဖြင့်လှူကြအတော်အဆင်ပြေတဲ့တရားပေါ့တရားမနာခင်နဲ့တရားနာပြေတာငွေက1900ကျော်သွားဒီကနေ့အတော်အားရပါတယ်3-4000လောက်တော့ရလိမ့်မယ်ထင်တယ်ကြည်ဓာနာပြိဿရေဝေပြီးတော့ဘာတို့တရားနာပြိဿကြီးလှတယ်ဟဲ့လှကျင်တဲ့လူတွေနားထောင်လားဟဲ့တချို့ပခုံးနှစ်ဖက်ကြားခေါင်းပေါက်တာချင်းအတူတူဖြစ်ပေမဲ့လို့တချို့သိတ်လှနေပါသည်ဖရာတချို့ကြတော့သိတ်အယုံဆိုးနေပါသည်ဖရာပြိဿကြီးတချို့မလှဘူးလားမလေးတချို့ကြတော့မျက်တောင်ခါရမှကြောင်းတော့အောင်လှကြတဲ့ဟိမြတ်တောင်ခါရမှာကြောက်တယ်တဲ့ဘာပြုလို့ရောလို့ဆိုတော့
မလီမျက်တောင်များခတ်လိုက်ရင်နဲ့တမန်မျက်တော်ကြီးချသွားသလိုကျွားကြတာကျွားကြဟာမလီကျွားတဲ့လူတွေကကျွားတော့လေယုံတဲ့လူတွေကယုံကြသည်ယုံမှုလားပြိဿယုံပါရဲ့ပြိဿတချို့ပဲထီအောင်ကျွားတော့အမလီတဖဝါမှတောင်မခွာနိုင်ဘူးတဲ့ခြေလှမ်းတလှမ်းလှမ်းတဖဝါလွတ်တဲ့ဥစ္စာဒါတဖဝါမှမခွာနိုင်ဘူးယုံတဲ့မိမတွေကလည်းယမ်းယုံရနောက်မယုံနဲ့တဖဝါမှမခွာနိုင်ဘူးဆိုတဲ့ယောက်ျားတွေတိုင်ကပ်ကျိုးနဲ့တုတ်ယားဘယ်မှာမသွားနဲ့ဟောက်တာ तू ကတဖဝါမှမခွာနိုင်ဘူးပြောတာကိုသမင်းကျွေးချိန်သွားကျွေးလိုက်ရေတိုက်ချိန်သွားတိုက်လိုက်ကြီးကြီးချင်းကဆွန့်ကျင်လည်းဘယ်မှာမသွားနဲ့အဲ့ဒီနာရင်ပြစ်ထုတ်လိုက်ဒါရှိတာပဲခြေလန်းလန်းတဖဝါလွတ်တော့မှာ तू ကတဖဝါမှမခွာနိုင်ဘူးပြောတာကိုဩယမ်းယမ်းယုံရကြွားတဲ့လူတွေကြွားတော့လေယုံတယ်မိမတွေကယုံကြပါသည်တဖဝါမှမခွာနိုင်ဘူးပြောတော့မိမတွေကလည်းအော်ငါချစ်ရှာတာတဖဝါမှမခွာနိုင်ဘူးတဲ့သူခင်ဗျာဟုတ်ရှာပါတော့သူတို့အကုန်မျက်စိလဲကုန်ရောလဲဘူးလားပြိဿကြီးလဲတာဘောပြိဿကြီးဒီထဲတချို့သိမ့်လှလို့မျက်တောင်ခံရမှကြောက်တယ်ဆိုတဲ့နေရာမိမများချိန်မွန်းလာတော့ဥလှသိမ့်တို့မှပြုတ်မျက်ခုံးလေးဖြစ်တော့လက်နဲ့ကင်ပြကျတော့ဘုံကြီးဆိုတော့ပါဇက်ကဘာပြောပြောလူကသိပ်လှုပ်လို့ဖြစ်တာမဟုတ်။မြင်လားဥလသိမ့်မင်းကလေးချိန်မွန်းတဲ့နေရာနားထောင်ကြည့်။မျက်ခုံးလေးကသုံးရလနဲ့တူတယ်သူကခြင်ပြတာနော်။မျက်လုံးလေးကတော့ကြာကျဲလို့ကိုယ်။မျက်တောင်လေးကော့ပါပြီတော့အမရင်ဥလသိမ့်ပြောတာပြောပါတယ်။နားထောင်ကလေးကဆင်းလို့နေပြန်တယ်ပါအိုလေးကမွမွလေးပါပဲကွယ်နှုတ်ခမ်းတော်လေးကမူရည်ကျွဲတယ်အမအမရှိကြီးပေါ့ဗျာဥလာသိန်းလို့ချိန်မွန်းတာချိန်မွန်းတာသွားကလေးကစပယ်ဘူးတန်တန်းနဲ့ခါသိန်းလို့ရင်ဟန်ချီတယ်ပေါင်းသိန်းမို့တွေ့စမ်းနေတော်တယ်အမအရှိကြီးပေါ့ဗျာဥလာသိန်းချိန်မွန်းတယ်လို့ဆိုရင်ဒါကြောင့်တရားနာပိသာတချို့ကြတော့မြစ်တောင်မခတ်ရဲအောင်လှဟောတရားနာပိသာတချို့ကြတော့ကြည့်မဖြစ်အောင်အယုတ်ဆိုးတဲ့သိုးဘူးလားပိသာကြီးပိသာကြီးကျုပ်တရားဝဲတဲ့ရင်ကိုသိတ်လှတဲ့လူရင်ပါဘူးလားပါပါပါကြည့်မဖြစ်အောင်အယုတ်ဆိုးတဲ့လူကောင်ပါဘူးလားပါပါပါအေးပါပေမဲ့လို့အယုတ်ဆိုးတဲ့လူလဲကိုလှတာနဲ့သွားမကဲ့ကြီးကြနဲ့ဟုတ်တယ်တချို့ကကိုလှရတဲ့သူများသွားသွားကဲ့ကြီးအမလီသူသွားကြီးကခေါ်တာအုတ်ရှိသီးစားဖို့ကောင်းအုတ်ရှိသီးမကလို့ဘာရှိစားစားကိုနဲ့ဘာဆိုင်တော့ခင်ဗျားတို့ကတော့သွားခေါ်လို့ကဲ့ကြီးတာဗျအကြိုက်တွေ့တော့ဘာပြောတယ်ထင်လို့တဘောလေးနဲ့မင်းရဲ့ပြုံးနေတယ်လို့ပဲကွက်ဟိုဖြင့်ခေါ်လို့စီမရဒါက तू ကပြုံးနေတယ်လို့ထင်တချို့ကြတော့လည်းမျက်လုံးမေးတာသွားကဲ့ကြီးအမလီသူမျက်လုံးကမေးတာတဲ့ပွေးမျက်လုံးကြနေတာကြံရင်ပိတ်တော့မာမကြီးဝင်ကြနေတာပဲ။ဘာဝင်ဖြစ်ဖြစ်ကိုနဲ့ဘာဆိုင်လို့ခမည်းတော်ကတော့မျက်လုံးမေးလို့ကဲ့ကြီး။သူ့ကြိုက်နဲ့သူတွေ့တော့လေသူ့အိုးနဲ့သူ့ဆန်တန်ယုံနဲ့မျက်လုံးကလေးကိုကအိတ်နေသလိုပဲကွယ်ဟိုဖြစ်မေးလို့ဖွင့်မရဘူး။အကြိုက်တွေ့တော့အိတ်နေသလိုပဲတဲ့ပရိသတ်ရဲ့။ဒါကြောင့်တရားနာပရိသတ်ကြီးကိုလှတာနဲ့သူများသွားမကဲ့ကြီးပါနဲ့။ဟေးအယုတ်ဆိုးတဲ့လူတွေလည်းငါအားပေးခဲ့မယ်ဟေ။အားမလျှော့ပါနဲ့အယုတ်ဆိုးလို့မရတာလောကမရှိပါဘူးပြိဿကြီးအယုတ်ဆိုးလို့မရတာလောကရှိရပါဘူးမြစ်ထဲကမျောလာတဲ့မဟာဗရုမမင်းသားကြီးဆယ်တဲ့ခြေရင်လက်တွေမပါတဲ့ပေါင်ထိုးတောင်မိဖုရားကြီးကကောက်ကြိုက်လိုက်သေးပြီအားမလျှော့နဲ့ဟဲ့ဒါကြောင့်တရားနာပြိဿကြီးမင်းရအောင်မယ်ခမည်းတော်အယုတ်ဆိုးတာကြိုက်သလားယုတ်လှတာကြိုက်သလားကိုလှခြင်းလို့မလှခြင်းလို့လှတာပဲကြိုက်ကြဒါပေမဲ့လို့ငါနဲနဲတော့မှားခဲ့မဟေးလှတာများရမ်းမကြိုက်ကြနဲ့ရမ်းမကြိုက်ကြနဲ့လှတာများလှတာမဲ့တော့ဘာပြုဆိုလားမကုန်သိနေနော်ငါမဖြစ်ခြင်းလို့ခြံထားသူကပြစ်တုတ်လိုက်သေးဒီတော့တရားနာပိသရေဒါကြောင့်လှတာရမ်းမကြိုက်နဲ့ကျုပ်ကိုယ်တိုင်မှားဘူးတဲ့လှတာရမ်းကြိုက်လို့ပြောရအောင်ငယ်ကျိုးငယ်နာတော့ကုံတော့မှာအခုမပါဘူးဟိုကိုရင်တုန်းကငငယ်တုန်းကသိမှသိပဲကိုရင်တုန်းကကျုပ်စကိုင်းမှနေ
Zagai ni lo phong ni le jo emat dan shit. Yangong ga diya na bi za kaji na sin phaya bu la ja de zagai. Yangong ga ari kaji bo ma pa la de makhen tan so de kle ma le ga tait la. Yangong ga makhen tan so de kle ma le tait la do diya na bi ta yi jo ga myet tong khat ji. Chi yong ne ma ga bu diya na bi ta. Uzin ni shi twa twa chei mon. อุ้ยเส้นเผียไปกวนบ้าเด้อว่ะมักเห็นตังนี่ผละเด้อขณะๆเฉิงมนต์จ่อจ่าโหอุ้ยเส้นเนี่ยตุ้ยละอุ้ยเส้นเผียมักเห็นตังนี่ผละเด้อเออดีกว่าญัสิจ่านี่วิเช่นเนี่ยเฮ้กูเย่เมนขินตังสาไปกว่าอุ้ยเส้นเนี่ยเหมี่ยวไปอุ้ยเส้นเนี่ยเหมี่ยวไปแล้วตะบี้ต่อไม่เยิดอ่ะกูเผีย ไอ้ก็ไม่มีได้โทเยไปอุเซนเนี่ยเยไปแต่ตมีซาซาโซดละปาลีฤเนี่ยพอเปียบกินีโดอภิรูปันโนก็บกินีโซดละฉินะมาอภิรูปันโซดละอลนอศีลหละปาลีฤเนี่ยเยไปจกกะละเตียนาไปซาโกไดนอมะซ้วมมาบุมักขินตังโกตู้หมองเลไปไคตุญญะน่ะคองเนี่ยอะเสชูยะตู้หมองเลไปไคเนาะตู้หมองเลก็มักขินตังตัวไป มักขินตังก็ซาดิผัดจีได้ปาลีดิบ่าတော့พญาศิษย์โคมาลุตู้เผยตั้วเปียเด้อไอ้งาบ่าတော့หมောက်บ่าถ้าก็มาลีดาบ่าတော့พญาศิษย์โคลีเผยเด้พญาศิษย์โคบ่าตมีซาซาเนบ่ตัวเผยดาโกยิงก็เผยดาอุเซนเนี่ยเหมี่ยวเผยดานี่มาเปลี่ยนเผยได้ ပြန်ပေးလိုက်ဆိုတော့မခင်တန်းကကြုတ်စီပြန်စာလေးလာအဲ့ဒီစာတော့ပြန်မပေးဘူးပြန်စာလေးကိုရင်းနဲ့တပည့်တော်မှမေတ္တာမမျှခြင်းမှာနဲတဲ့တပည့်တော်မှလူစင်မမှီလို့ပါကိုင်ကြုတ်ကျင်နှတ်မလားဗျကြည်စမ်းပါဗျာမျက်လုံးမျက်ဖာနှာရံကအစတလုံးလှနေတာဒီလူစင်မပါရလူစင်မမှီရအောင်ဘာတစ်ခုခုမပါလို့ပါလေကြုတ်မကျင်းနှတ်ဘူး မကျင်းတော့နောက်တာထပ်ပေးတယ်စားတော့ဆောင်ထပ်ပေးတော့မခင်တန်းကတရားနာပြည်သားဒီတခါတော့ပြန်စာမဟုတ်ဘူးချင်းစာလေးလာချင်းနဲ့စာလေးဟေးအေးကွယ်ချင်းနဲ့စာလေးငါညီမနားထောင်ရင်မင်းတို့ဆိုတော်တဲ့နေရာချင်းမှာဘူးငါချင်းပုံကြည့်ကွာကိုရင်နဲ့မယုံရင်မနဲ့စောစောဖုံးကြီးရှိလာခဲ့ပါဟာကောင်းကြည့်သွား อ๋อเปียลุงเงตบาวะฉิ่งน่ะลูกจีไม่ตีได้เนี่ยฉิ่งน่ะงาพ้องนี่ชื่อฉิ่งมาพ้องนี่ช่องทางงาတော့ย้ายတော့มาทีเนี่ยจุกก็จ่องเอ้อน่ะเตียนน่ะปิตาตูฉิ่งท่าได้เนี่ยสรแล้วตั้วย่าดาปุ๊ลิตั้วတော့เตียนน่ะปิตาตูก็พ้องนี่ชื่อถ่ายนี่มักขินตันลั้นตั้วดาแล้วตะคามาไม่เห็นมูกูจุกก็ถ่ายนี่ร่มจี้จี้ฉิ่งมูมักขินตันพ้องนี่ชื่อจ่องๆเลยถ่ายนี่จุกก็มาหล่ํามากั้นก็ลั้นจี้ จีซ้อมมาเปียตุ่เม่หนาจีจีจะลับอีวนจะลุหล่าไล่จ้าเม่ลงเม่พันนารังอะอสลูซินมะมีอะอองบาเหมียมาปาลุบาจีตามะจีนั่นนี่ดาตะยานาภิตาตุเบ้ฉะทาได้จ้ายดอกจีจ้องมะเม่มมาโกมี အဲ့ဒါမခင်တန်းကတရားနာပြေသာကြုံမှမြင်မာစေတော့လို့ခေါင်းကြီးတပည့်တော်မှာသွားတော့မယ်ဖရာသူဂျိုင်းတောင်းနဲ့ထားပါဘယ်ပေါင်တစ်ချောင်းပါတော့ရှက်လိုက်တာအဲ့ဒီတော့ကကြုံမျက်နှာဇီးရွက်လောက်ရှိမျက်နှာကိုမဲသွားငငယ်လုံးကဟေ့လှတာကိုရမ်းကြိုက်လို့ငါမှားခဲ့ဘူးတကွငငယ်တို့ นมาเงรุถ้าจองหล่าดาดิยังไม่ใจจาจินเนี่ยหล่าเรโซเรกฤษะยุหล่าดาดิมะกะเฮ้อฉินหล่ามาเฮ้อฉินหล่าดาเราไม่ใช่เนี่ยอฉินหล่ามาหล่าดาโกไม่ใจเนี่ยสรุแล้วหล่าดาลูกดิง่เม็ดซองมะโทจาเนี่ยยุแล้หล่าแม้อฉินแล้หล่าแม้สรุยเอ้อน่ะปูไปတော့อศีปีบาดิยุหล่าดาลูกดิแล้สึกกะลิหล่าอองจูซาจากองมูลาเปยษะจิ
စေရရရလှသွားတယ်ဆိုရင်အတိုင်းထင်အလွန်ပေါ့မှန်ရဲ့လားမှန်ပါဗျာ gain ကြည်တရားနာပြိဿရေအဲဒါကြောင့်မို့လို့လှတာရမ်းမကြိုက်ဖို့သတိပေးပြီးတဲ့နောက်ကျုပ်ကိုယ်တိုင်မှားခဲ့ဘူးလို့ရှေ့ဆက်မေးရအောင်ပြိဿကြီးရုတ်လှတယ်ဆိုတာကုသိုလ်ကံလားအကုသိုလ်ကံလားမှန်ပါဗျာမအားနဲ့ဟိလှတာလှပြိဿကြီးရုတ်လှတာကုသိုလ်ကံလားအကုသိုလ်ကံလားအယုတ်ဆိုးတာကအေးရုပ်လှတာမေတ္တာဟိအယုတ်ဆိုးတာဒေါသဟိအကုသိုလ်စီတသိသူပါရုပ်လှတာကုသိုလ်ကံအယုတ်ဆိုးတာအကုသိုလ်ကံကံတစ်ချက်နဲ့ဖြတ်ခေါ်နောက်တရားနာပြေသာကြီးလှပြီးတော့ဘာပါလေကံဟိတချို့ဘုံကံကြီးတယ်တချို့ဘုံကံနီးပြေသာကြီးတချို့ဘုံကံမကြီးဘူးလားတချို့ဘုံကံမနည်းဘူးလားမနည်းပါဘူးဘုံကံကြီးတဲ့ဆိုတာကုသိုလ်ကံဘုံကံနည်းတဲ့ဆိုတာအကုသိုလ်ကံမှန်ရလားပြိဿကြီးမှန်ပါဘူးဘုံကံကိုမသိမချင်းတသက်လုံးကြီးမဲ့ဘုံကံမျိုးကိုပြီးဆုံးသည့်တိုင်အောင်ကြိုးစားပြီးတော့ပြုရနောယထာတို့ဘုံကံကြီးသလောက်တရားနာပြိဿကြီးနောက်ဆုံးကြတော့ဘာခတ်ပါလဲအေးဘုံကံကြီးတဲ့အချိန်ကြီးပြီးတော့နည်းတဲ့အချိန်ကြတော့လူခမညာခံရရှာရောဒါကြောင့်ဘုံကံကိုတသက်လုံးကြည်အောင်ပေခိဘုံကံကြည်အောင်ကုသိုလ်ကောင်းမှုကိုကြိုးစားပြုရကောင်းမှုလားပြိဿကြီးကံကလည်းအလွန်အရေးကြီးပါတယ်ပြိဿနော်ကံဆိုတာဘသူများပြုတယ်မဟုတ်ဘူးပေါ့ကိုပြုတယ်မဟုတ်ပြိဿကြီးကံဆိုတာဘသူပြုတယ်မဟုတ်ကြိုးစားကြပေါ့မြင်မလားရှေးတုန်းကများတရားနာပြိဿငါမွှေးတို့များကံပေးတာနှမ်းလှော်စိုက်တာတောင်အပင်ပေါက်ကြတယ်ပြိဿကြီးမေးရအောင်မနှမ်းလှော်ကျဲတာအပင်ပေါက်နိုင်ပါမလားအေးအဲ့ဒါပေါက်တဲ့ဗျာပေါက်ပုံလေးပြောရအောင်မောင်မွှေးသူများနှမ်းခင်းနေပြက်တယ်သူနှမ်းခင်းမပြက်ဘူးငါဘာပြုလို့ဒီလောက်အကျိုးပေးပါလိမ့်ဟေးငါမွှေးတို့နှမ်းလှော်ကျဲမကွာစမ်းနဲ့စမ်းသူကန်သူစမ်းငါမွေးနှမ်းလှော်ခြင်းမကွဆိုပြီးတရားနာပြိဿနှမ်းလှော်တဲ့တောင်းကြီးထမ်းသွားထမ်းသွားပြီးတရားနာပြိဿရေတော်တဲ့ရောက်တော့နှမ်းမကျဲခင်တရားနာပြိဿနှမ်းတောင်းလေးချပြီးတော့တဲကလေးတွေသွားအိတ်တရေတမောသူနဲ့ရာခင်းချင်းရှင်လို့တဲ့လူကလည်းမောင်မဲတဲ့ပြိဿမောင်မဲကစဉ်းစားတယ်အော်ငါမွေးနဲ့ငါနဲ့ရာခင်းချင်းရှင်လို့တာစီယိုးချတယ်ငါရခင်ပြက်ပြီနဲ့သူရခင်မပြက်ဘူးဘယ်နဲ့ကြောင့်အကျိုးပေးနေပါလိမ့်တန်ဘာမှမဟုတ်ဘူးမျိုးကောင်းလို့ဖြစ်ရနှမ်းမျိုးကောင်းလို့ဖြစ်ရဒီကောင်တော့နှမ်းမကျေသေးဘူးနှမ်းတောင်းချပြီးတော့တဲတဲ့ဝင်အိတ်သူမျိုးကောင်းတဲ့နှမ်းတောင်းတဲ့ငါနှမ်းတောင်းမကောင်းတာတွေနဲ့လဲဆိုင်နှမ်းတောင်းခြင်းသွားလဲဆိုင်လိုက်ကြတာပြိဿနှမ်းပင်ပေါက်မဲ့ချိန်ကြတော့မောင်မွှေးနှမ်းခင်ကဦးလို့မောင်မဲနှမ်းခင်တပင်မပေါက်ဘယ်ပေါက်မလို့ဟိုကလှော်ထားတာတွေသူကယူဆိုင်အဲ့ဒီနေ့ကစပြီးတရားနာပြိဿဟဲ့ကံပေးတဲ့နေရာငါမွှေးတော့မစမ်းကြနဲ့နှမ်းလှော်ကျဲတာတောင်အပင်ပေါက်တကွလို့ရာဇဝင်ရောက်ဘူးလေမှန်လားပြိဿကြီးမှန်ပါဘူးဒါကြောင့်တရားနာပြိဿကြီးဘုံကံကြီးတဲ့ဆိုတာလဲမိမိပြူတဲ့ကုသိုလ်ကံဘုံကံနီးတဲ့ဆိုတာမိမိပြူတဲ့အကုသိုလ်ကပရိသတ်ကြီးဘုံကံနီးခြင်းသလားကြီးခြင်းသလားကြီးပါရဲ့ဗျာဟဲ့ဘုံကံကြီးခြင်းရင်ကုသိုလ်ပြုရမှာလားအကုသိုလ်ပြုရမှာလားကုသိုလ်ပြုရမှာဆိုရင်လှူရမှာလားမလှူဘဲထိုင်နေရမှာလားအာတော့နာပါရဲ့လှူရမတော်အဆင်ပြေတဲ့တရားတော်ပရိသတ်ဂိုက်ကြည့်တရားနာပရိသတ်ရေကံပြီးတော့ပါပါလေတချို့စည်းဝါဖြစ်ပါတယ်တဲ့ရှင်ကြီးကတော့မှတချို့စည်းဝါမဖြစ်ဘူးတဲ့ပိသာကြီးတချို့စည်းဝါဖြစ်ဘူးလားတချို့ကြတော့စည်းဝါပါမှန်တယ်နော်စည်းဝါဖြစ်ခြင်းနဲ့လူကြတရားနာပိသာငွေနှကြနဲ့ထီမထိုးပဲနဲ့လက်မကောက်ရတော့သိမ့်ပြီးပေါက်တယ်မှန်လားပိသာကြီးစည်းဝါမဖြစ်ခြင်းနဲ့လူကြတော့လေတရားနာပိသာငွေနှကြနဲ့ထီထိုးသိမ့်ပြီးပေါက်လို့မဟင်္ဂရာကြီးခြိတော့တဲ့ကံအိမ်ပြန်ပြီးလက်မပြောက်တော့စိတ်နောက်ယူရှာတယ်စည်းဝါဆိုတာအတော်ခက်တယ်။ရှာတိုင်းစည်းဝါဖြစ်ရင်တို့တိုင်းပြေသထဲကြီးနေမှာပေါ့။မှန်လားပြိဿကြီး။မှန်ပါဗျာ။စည်းဝါဆိုတာရှာတိုင်းဖြစ်သလားပြိဿ။မှန်ပါဗျာ
မဖြစ်ဘူးဘိသရေအတော်ခက်အကျိုးပေးကြင်တန်တော့လေပေးငွေနဲ့ကြက်နဲ့ထီထိုးပြီးတော့ဘိုးဘိုးအောင်မပါဆိုပေမဲ့လို့သိန်းဒီမပေါက်တော့လဲအပြိုကြီးလင်ဝဲရန်ဆိုတာသိန်းဒီဝင်ပေါက်ရှင်ပေါက်နေတတ်သည်မှန်လားဘိသရေအော်တချို့တရားနာပြိသာဤစူးစူးကားကြီးတွေနှစ်ဦးစင်ပြိုင်ထောင်ကြစီးပွားဖြစ်ချင်တဲ့လူကြတော့သူငှားတဲ့ကာသမားဒတိုင်းဖာကအယက်မတော့ဘူးကုံသူဖာသူရအောင်ရှာတယ်ကားပစ္စည်းတွေမခိုးဘူးကားပြင်တော့လည်းလိမ်မပြောဘူးဂျိုးပေးတိုက်တလုံးကနှလုံးဖြစ်လာဤစူးစူးတစင်းကနေနှစင်းထောင်လာစီးပွားမဖြစ်ချင်တဲ့လူကြတော့သူငှားပြီးတော့ခိုင်းတဲ့ကားဒတိုင်းဖာကအယက်တော့ကားပစ္စည်းတွေခိုးကုံမရှာဘူးဒီထဲတရားနာပြေသာတောင်ကြီးတို့မေမျိုးတို့လာရှိုးတို့တဲ့ချက်ကြီးတဲ့မူးပြီးတော့ထိုးကြဂုံရောတစင်းတောင်ပြန်မထောင်နိုင်ဘူးစီးပွားစီးပွားပြေသာဒါကြောင့်တရားနာပြေသာကြီးရှာတိုင်းကစီးပွားဖြစ်မဲ့ဆိုရင်ဒုတိုင်းပြေသထဲကြီးဖြစ်ကုန်ကြမှာပေါ့အဲ့ဒါဘုရားကိုယ်တော်မြတ်ကဟောတယ်စီးပွားဖြစ်တာကုသိုလ်ကံနဲ့စီးပွားမဖြစ်တာအကုသိုလ်ကံနဲ့ပြေသာကြီးမေးရအောင်မစီးပွားဖြစ်ခြင်းလားမဖြစ်ခြင်းဘူးလားစည်းဝါဖြစ်ခြင်းရင်ကုသိုလ်ပြုရမှာလားအကုသိုလ်ပြုရမှာလားကုသိုလ်ပြုရမှာပါဘုရားကုသိုလ်ပြုရမယ်ဆိုတာလှူရမှာလားမလှူဘဲထိုင်နေရမှာလားကုသိုလ်ပြုရမှာပါဘုရားတိုင်းဒါဖြင့်လှူကြအာနာလို့ဘုန်းကြီးကိုယ်စလဲများဝင်ပြောမလားလို့ကဲစီးပြီးတော့ပါပါလိမ့်ကုသိုလ်ပြုရမှာပါတချို့အမျိုးမြတ်ကြပါသည်ရှင်ကြီးဂေါတမတချို့အမျိုးယုတ်ကြပါသည်အမျိုးမြတ်တဲ့ဆိုတာကုသိုလ်ကံအမျိုးယုတ်တဲ့ဆိုတာအကုသိုလ်ကံဖယားဟောပြေသာကြီးတချို့အမျိုးမယုတ်ဘူးလားယုတ်ပါပါဘုရားတချို့အမျိုးမမြတ်ဘူးလားယုတ်ပါပါဘုရားအေးလူငယ်တွေသတိပြုခဲ့အနန္တငါးပါးမလေးစားတဲ့ခိဆိုတော့တချို့အမေကိုတရောင်းသမကြီးဆဲကလေးမကြီးကလေးမကြီးတရောင်းသမကြီးတဲ့အမေကလည်းသမီးလေးပြန်ဆုံးပါတယ်နင်းနာတွန်းစံတာမှာဟာမကြိုက်တာသူတို့ပါဇက်တယ်အဲ့ဒီလိုပါဇက်ကအထွတ်မကောင်းလို့ရှိရင်နောက်ဘဝတရားနာပရိသတ်ကြီးအမျိုးယုတ်တတ်ပါသည်ဖယားဟောကြံကန်တယ်ဒီလိုအမေကသမီးကိုဒွန်းဆန္ဒဆဲလို့သမီးကအမေကိုဆဲလို့ဝစီဝေရတွေလိုက်ပြီးတော့ဒွန်းဆန္ဒဖြစ်ကြတာတွေကြံကန်မှနိပတ်တွေရှိပါသဗျာမှန်လားပရိသတ်ကြီးဒါကြောင့်ပရိသတ်ကြီးအမျိုးမြတ်တဲ့ဆိုတာကုသိုလ်ကံလားအကုသိုလ်ကံလားအမျိုးယုတ်တဲ့ဆိုတာပရိသတ်ကြီးအမျိုးမြတ်ခြင်းသလားအမျိုးယုတ်ခြင်းသလားအမျိုးယုတ်ခြင်းပါဘုရားအမျိုးမြတ်ခြင်းရင်ကုသိုလ်ပြုရမှာလားအကုသိုလ်ပြုရမှာလားကုသိုလ်ပြုရမှာဆိုတာလှူရမှာလားမလှူဘဲထိုင်နေရမှာလားဒါဖြင့်လှူကြအေးဟန်ကြတော့ကဲပရိသတ်ကြီးဟိုမျိုးပြီးတော့ပါပါလိမ့်ဉာဏ်ဆိုတာတချို့ဉာဏ်ပညာကောင်းရပါသည်တချို့ဉာဏ်ပညာအင်မတန်ဉာဏ်ဖြစ်ပါသည်ဒါကြောင့်ဉာဏ်ကောင်းတဲ့ဆိုတာဘာကြောင့်ဉာဏ်မကောင်းဘူးဆိုတာဘာကြောင့်ဒါကိုမေးသည့်အတွက်ဘုရားကဉာဏ်ကောင်းတဲ့ဆိုတာကုသိုလ်ကံဉာဏ်မကောင်းဘူးဆိုတာအကုသိုလ်ကံတချို့ဉာဏ်သိကောင်းတချို့ဉာဏ်သိညာဉာဏ်များကောင်းခြင်းရင်လေတရားနာပြိသာပြည်မြို့မှာဟိုစာသင်တတ်ကြီးတွေမရှိဘူးလားပြိသာစာသင်သားလေးတွေလိုအပ်တဲ့စာအုပ်တွေဝယ်လှူကြဒီစာကိုစာသင်သားတွေအံလို့ကြက်လို့သူတို့ညံတိုးသွားသလိုမိမိစာမသင်နိုင်လွန်လဲပဲတရားနာပိဋကကြီးညံပညာကြီးမားတဲ့အကျိုးတွေရအောင်စာအုပ်လှူကြဒါကြောင့်ညံကောင်းတဲ့ဆိုတာကုသိုလ်လားအကုသိုလ်လားကုသိုလ်ပါဗျာညံမကောင်းဘူးဆိုတာကုသိုလ်ပါဗျာဒါပြင်ပိဋကကြီးညံကောင်းခြင်းလားမကောင်းခြင်းဘူးလားညံကောင်းရင်လို့ရှိရင်နောက်ကလူတွေတရားနာပြိဿကြီးအသံကလေးတွေထွက်ကြဟုတ်သားပဲနောက်ကလူတွေကညံမကောင်းရင်မှုနဲ့တူပါရဲ့အသံကမထွက်ဘူးဩတရားတော့စိုက်ပြီးတော့နားနေတော့လည်းပဲပြုံးမနဲ့ပါဇက်ကမေ့နေလို့နဲ့တူပါရဲ့မဖြေခြင်းလို့ဟုတ်မထင်ပါဘူးဒီလိုပြန်ဖြေမှပြေတော့မှနောက်ကလူတွေကလည်းလှူအောင်ပါကိုဗျာကဲဒီတော့တရားနာပြိဿကြီးညံကောင်းရင်ရင်ကုသိုလ်ပြုရမှာလားအကုသိုလ်ပြုရမှာလားဟဲ့ကုသိုလ်ပြုရမယ်ဆိုတာလူရမလားမလူပဲနေရမလားဒါဖြင့်ဟာအစင်းကိုပြေရောခုနှစ်ကြိမ်တိုက်တွန်းလို့မှဒီနေ့၄တောင်မပြေဘာတော့မပြေတာပြေတာကြီးဘယ်နှစ်ကြိမ်တိုက်တွန်းတာခုနှစ်ကြိမ်တရားနာပြေတာကြီးကိုင်းကောင်းပြီး၃
တဝေလကစီမျိုးညာဆိုတဲ့ခုနှလုံးကိုလေဩကျွတ်တို့ကုသိုလ်အကုသိုလ်အယုတ်အမြတ်နှစ်ပါးနဲ့ဟဲ့ခုံကိုနှစ်နဲ့မြောက်လိုက်တော့ဘယ်လောက်တုန်းလဲဤပြဿနာ14ချက်ကမြန်မာလိုပြောတာဟိပါဠိတွေယွတ်နေမဲ့ဆိုရင်ကလေးတွေကစာနာမလဲသက်ဝေလှကစီမျိုးညာခုနှလုံးသာမှတ်မိအိမ်ရောက်ရင်ဒီတရားကိုယ်တိုင်ပြန်ဟောတတ်ပြီဟူ၍မှာဘယ်နှလုံးလုံးဟိပြန်ပြောကြည့်စမ်းပါသက်ဝေလှကစီမျိုးညာဟိဟန်ကြသွားပြီအဲ့ဒီပြဿနာ9ချက်လည်းဖြေပြီးပါလေရောသူ့ဘဖယားသာသနာမှာဥပတကဓာယကကောင်းဖြစ်သွားတယ်လို့ကျမ်းဂန်ရှိပါသည်ပြေသာကြီးဥပတကဓာယကကောင်းဖြစ်မသွားဘူးလားဖြစ်ပါရဲ့ပါဧကွယ်တရဏဂုံတည်သွားတယ်လို့မှတ်ကြပေါ့ဟဲ့ဒီမဲ့သူ့အဖေတော်သေးရကလည်းနောင်သောအခါဖယားဖြစ်မှာနော်ဟာဒီသူ့ဘခေါ်တဲ့တော်သေးရရဲ့သားကလည်းနောင်သောအခါဖယားဖြစ်လိမ့်မယ်အနာဂတဝင်ကျမ်းနေမှာဒီတိုင်းရှိပါတယ်ဖယားဖြစ်မဲ့ပုဂ္ဂိုလ်တွေတန်မြင်ညမှာမဟုတ်ခဲနဲ့ကိုက်ထားကြောင်တရားနာပြိဿာဒီပြဿနာ14ချက်ဖြေပြီးလို့သူ့ဘာတရဏဂုံတည်တဲ့ချိန်ခါမှာဒီကနေ့ရှေ့ပိုင်းကလူလားခွေလားလို့ဖယားကိုယ်တော်မြတ်မေးတဲ့စကားနဲ့အမိပေးထားတဲ့တရားသည်ဏိကုံခဗရှေ့ပိုင်းမှာအပြီးတတ်ပါပြီယားကိုက်တရားနာပြိဿလူရမယ်မဟုတ်လားပြိဿာဒါကြောင့်ခိတ္တခဏလေးနားမယ်ဒါကြောင့်အပမရိနာမမေ့မလဲရောမပေါ့မဆန်းသောတရီတရားဖြင့်တံပါဒိထဘုဒ္ဓထောင်စေရီတော်ကြီးအတွေ့ရရရောရောနှမျောတွန့်လို့မရှိကြဘဲနဲ့ကြိုးစားပြီးတော့လှူဒန်းနိုင်ကြပါစေကုန်တည်း